မင်္ဂလာပါရှင်2020ပြည့်နှစ်ဇန်နဝါရီလ9ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗီဒါသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားဗီဒါညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်ရဲ့အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာချင်းပြည်နယ်စကားနေတာကြီးနဲ့မွန်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့ထက်နှစ်ဒီဂရီစင်နီဂရိတ်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကရင်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီစင်နီဂရိတ်ပိုခဲ့ပြီးကြောင်နေတာကြီးနဲ့ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချိန်များမှာဟဲဟုမြို့မှာ3ဒီဂရီစင်နီဂရိတ်ဟာခမ်းမြို့မှာ၄ဒီဂရီစင်နီဂရိတ်နမ်ဆန်မြို့နယ်ပင်လယ်မြို့တို့မှာ၅ဒီဂရီစင်နီဂရိတ်စီမင်းတပ်မြို့နယ်တိုးဆန်မြို့တို့မှာ၆ဒီဂရီစင်နီဂရိတ်စီနဲ့ပြည်ဦးလွင်မြို့နယ်မိုးကောမြို့တို့မှာ၇ဒီဂရီစင်နီဂရိတ်စီတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လယ်တနားရီကိုယ့်အချိန်မိုးလေဝသကြိုတို့မှာဖမ်းယူရရှိတဲ့ပုံရမင်္ဂလာပင်လယ်အော်တောင်ပိုင်းမှာတည်ရင်တည်ရင်တည်ဖြစ်ထွန်းနေပြီးကပ်နေပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်အထည်အချိန်ဖြစ်ထွန်းနေပြီးစစ်ဒေသများမှာတိမ်နှင်းငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတောက်ပြည်မာကြီးပေါ်မှာတော်တန်းထိုးစင်လာတဲ့လေပြင်းများပေါက်တဲ့ဟာမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်အခြေအနေမှာမင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်အထည်အချိန်ဖြစ်ထွန်းနေပြီးကပ်ပြည်ပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအသင့်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကန်ယူရတရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ပင်မှာ၆ပင်ခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်ထိခန့်မှန်းချက်နေတဲ့ကတော့ကချင်ပြည်နယ်စကားလူသားချင်းထပ်ပိုင်းနယ်တတိယနယ်ကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ရွာပြီးရခိုင်ပြည်နယ်ချင်းပြည်နယ်စကားလူသားချင်းအောက်ပိုင်းနယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်အထည်အချိန်ဖြစ်ထွန်းကမကွေးတိုင်းသားကြီးမင်းရတိသားကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်မကွေးတိုင်းသားကြီးအေရဝတီသားကြီးရခိုင်တိုင်းသားကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားသာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်ပိုင်းသားကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗီဒါခန့်မှန်းချက်များကိုတင်ပြပါမယ်နေပြည်တော်နှစ်နေတဝရအတွက်မနက်ဖြန်နဲ့တည်းခံမှန်းချက်မှာအများဖြစ်သွားရပြီးအနည်းဆုံးပူချိန်မှာ16ဒီဂရီစင်နီဂရိတ်87ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နှစ်နေတဝရအတွက်မနက်ဖြန်နဲ့တည်းခံမှန်းချက်မှာလည်းအများဖြစ်သွားရပြီးအနည်းဆုံးပူချိန်မှာ19ဒီဂရီစင်နီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။
မတလေးမြို့နယ်ဒီတစ်ဝိုက်အတွက်မြေပြင်နယ်တီခံမှန်းချက်မှာလဲအများအပြည့်သားရပြီးအနေဆုံးပူချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်ကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညပူချိန်များအနည်းငယ်ညွန့်နှိုင်းနိုင်ပါတယ်ရှင်